Okay အားလုံးမင်္ဂလာပါဆိုကျွန်တော်ဒီနေ့ကျွန်တော်တို့ဒီ Evo SR အကြောင်းပြောကြအောင်ဒီကောင်းကြီးအကြောင်းပေါ့ Evo SR က Adidas ကထွက်လာပြီးကြတဲ့တောက်လျှောက်ပေါ့နော် social media ပေါ် viral ဖြစ်ပြီးတော့အရင် hot တဲ့ item ကတော်တော် hot သွားပြီပေါ့ hot သွားပြီးတော့အခုချိန်ထိလေရောင်းအားကောင်းနေတယ် so Evo SR ပထမ version ပြီးတော့ဒုတိယ version က woven ဆိုပြီးတော့ဘာမှတော့အပြောင်းလဲအဲ့လောက်ထိမလုပ်ဘဲနဲ့ alpha material ပဲအပြောင်းလဲလုပ်ပြီးတော့ထွက်လာတယ်ဒါလည်းဆက်ပြီးရောင်းနေရသေးတယ်discount တော့လုံးဝမပေးဘူး promotion လုံးဝမပေးတဲ့ line up ပေါ့နော်အဲဒီ series ပေါ့တော်တော်လေးတော့hot item လို့ပြောလို့ရတယ်လုံးဝကို hot နေ item ပေါ့ဆိုတော့ဒီကောင်ကိုကျွန်တော်အခု42 km စမ်းပြေး42 km မကတော့ကျွန်တော်စမ်းပြေးလိုက်တာ48 km ပေါ့ကီလိုမီတာ50နီးနီးကိုကျွန်တော်စမ်းပြေးပြီးပဲပုံစံပေါင်းစုံနဲ့ပြေးကြည့်ပြီးသွားပြီဆိုတော့ဒီကောင်းရဲ့အကြောင်းဒီနေ့ဒီပြောပါမယ်ဒီကောင်းကwoven version ဆိုတော့ alpha material ကပထမ version နဲ့မတူတော့ဘူးပို့ပြီးတော့ပိုကောင်းသွားတယ်ပေါ့နော်ပိုကောင်းသွားတယ်breathability ပိုကောင်းတယ်ပိုပါသွားတယ်ပေါ့အဲ့လိုဖြစ်သွားတယ်နောက်ပြီးတော့ဒီ shoe touch မှာလည်းဒီ touch control ပါလာတယ်ဒါပါပဲအဲ့ဒါထိကျန်တာတော့ဘာမှထွေဘူးမပြောင်းလဲပါဘူးနောက်ပြီးတော့ဒီ design ဘိုင်းမှာကြည့်မယ်ဆိုလို့ရှိရင်ဒီကောင်လေး detail လေးတွေမှာဒီလိုလေးထည့်ပြီးထားတာမိုက်တွေသဘောကျတယ်ရန်တော့အရေးကြီးရတော့မဟုတ်ဘူးပေါ့နော် okay alright so technical specs ကြီးပြောမယ်ဆိုရင်ဒီကောင် Light Strike Pro Light Strike Pro မှာ Pro 3မှာသုံးထားတဲ့ Light Strike Pro ပေါ့နော်သူတို့ရဲ့ version အဟောင်းပေါ့အဲ့ကောင်သုံးထားတယ်ဆိုတော့ဒီကောင်3ရဲ့Pro 3T ရဲ့သူတို့ရဲ့ Light Strike Pro ရဲ့ပုံစံရပို့ပြီးတော့အခုဟာတော့မဟုတ်ဘူးပေါ့နော်ပို့ပြီးကြစ်လက်ရှိပြီးတော့ response ပို့ဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်မို့ဒီကောင်ကတော်တော် responsive ဖြစ်တယ်ဖက်နဲ့အောက်ဆိုးက Continental သုံးထားတယ်လောဆယ်ကျွန်တော် almost 50 km ပေါ့ပြေးပြီးသွားတဲ့အချိန်မှာဆိုးတွေကဘာမှအဲ့လောက်ပြတ်သွားတာမရှိသေးဘူး Nike နဲ့တော်တော်ကွာတယ် Adidas က durability က next level မှာရှိတယ် comfortable ဖြစ်တယ်ဒီကောင်ကနောက်ပြီးတော့သူ့ရဲ့ဒီ step height တွေ heat drop တွေရဲ့အဲ့ဒီကောင်တွေအချိုးအစားတွေကြောင့်တော်တော်လေးကိုအရှိကို push လုပ်ပေးနေတော်တော်မြန်တဲ့ဖက်နဲ့လို့ပြောတယ်နောက်ပြီးတော်တော်လေးပေါ့တယ်ဆိုတော့ light weight ဖြစ်တယ်ပေါ့နော်သူ့ရဲ့ဟိုက heel က 38mm ရှိပြီးတော့အရှိပိုင်းက32mm ပေါ့ဆိုတော့အားလုံးပေါင်း6 km drop ရှိတယ်ဆိုတော့အဲ့တော့ဒီကောင်ကတော်တော်အရှိကို push လုပ်ပေးနေတာကျွန်တော်ဒီကောင်နဲ့segment တူတာဆိုရင် New Balance က Rebel ရှိမယ်ပေါ့ Rebel V4 ရှိမယ် V5 ကတော့ပိုပြီးတော့ step height ပိုမြင့်လာ V4 ကတော်တော်လေး flat ဖြစ်ပြီးတော့ဒီကောင်တော့မမြန်ဘူးပေါ့နော်ဆိုတော့ဒီကောင်ကတော်တော်မြန်နေဖက်နဲ့ဒီကောင်က carbon plate တဲ့ဘာမှမလှုပ်ထားဘူး carbon plate တဲ့ဖက်မဟုတ်ဘူးဘာ plate မှမပါဘူးဒါပေမဲ့အလဲမှာတော့nylon insert လို့ခေါ်တဲ့ဒီ plate တိလေးထည့်ပေးတာအဲ့ကောင် stability အတွက်လို့ပြောတယ်ဒါပေမဲ့အဲ့ကောင်ကလည်းပြန်ကန်နေရလဲပါမယ်ပေါ့နော်percentage တစ်ခုတော့ပြန်ကန်နေလိမ့်မယ် alright ကျွန်တော်စမ်းနိုင်တဲ့ထဲမှာဒီကောင်က race day ဖက်နဲ့နီးပေါ့နော်အဲ့လောက်ထိတော့ race day ဖက်နဲ့လို့တော့မမြန်ဘူးဒါပေမဲ့လည်း race day ဖက်နဲ့နီးအရှိကိုမြန်တယ်လို့ပြောလို့ရတယ်နောက်ဘယ်လိုပုံစံမျိုးတွေမှာသုံးလို့ရလဲဆိုတော့ interval training အဆင်ပြေတယ်easy running လည်းအဆင်ပြေဒါပေမဲ့ဒီကောင်ရဲ့သုံးနေတဲ့ဥစ္စာကြောင့် easy တော့ဖြစ်မှာမဟုတ်ဘူးမြန်တော့မြန်နေမှာပဲဆိုတော့ interval အဆင်ပြေတယ် tempo လည်းအဆင်ပြေတယ်race ပြေးရင်လည်းအဆင်ပြေသေးတယ်ဟို carbon plate တွေပါတယ်တကယ် racing shoe တွေပေါ့နော်အဲ့ကောင်တွေလောက်တော့ responsive ဖြစ်မှာမဟုတ်ဘူးမြန်မှာမဟုတ်ဘူးဆိုပေမဲ့ဒီကောင်လည်းအဆင်ပြေနေတော့ပြေးလို့ရတယ် okay pace မကြည့်ပဲနဲ့ဒီတိုင်းပဲ half marathon ပြီးအောင်ပြေးခြင်းလဲဆိုရင်အဆင်ပြေတယ်တချို့ဒီကောင်နဲ့ full marathon ပြေးကြတယ်အဆင်ပြေကြပါတယ်အကုန်လုံးက so comfortable ဖြစ်တယ်ဘာမှတော့ negative ပြောစရာဒီမှာဘာမှမရှိဘူးနောက်ပြီးတော့ price ကတော့စင်ကာပူမှာ$209 promotion မရှိဘူးပေါ့နော် promotion မရှိဘူးဆိုတော့$209နဲ့ဒီကောင်အရင် versatile ဖြစ်တဲ့အခါကျတော့တန်တယ်လို့ပြောလို့ရတယ်နောက်တစ်ခုကျွန်တော်စီးဘူးတည်းများ training shoes တွေအားလုံးထဲမှာဒီကောင်အကောင်းဆုံးလို့ပြောလို့ရတယ်စီးဘူးတည်းများ training shoes တွေအများကြီးရှိတယ်ကျွန်တော် test လုပ်တဲ့ဥစ္စာတွေလည်းရှိတယ်လို့မျိုးကိုယ်တိုင်ဝယ်ထားပြီးတော့ဟို CV training စီးတဲ့ဥစ္စာတွေလည်းရှိတယ်ပေါ့နော် Rebel New Balance က Rebel ရှိရယ်နောက်ပြီးတခြား training shoes တွေ Step Fly ရှိရယ် Boston 12ရှိရယ်13ရှိရယ်ပေါ့နော်ဆိုတော့13ကတော့
version အသစ်ဆို stat height လေးမြင့်နေရတယ်ပိုတော့ comfortable တော့ဖြစ်ပါတယ်ဒါပေမဲ့အားလုံးကိုခြုံပြီးကြည့်လိုက်ရင်ဒီကောင်အကောင်းဆုံးပဲဒီကောင်အကောင်းဆုံးနဲ့အရင် versatile ဖြစ်တယ်အဲ့ဒါကြောင့်လေဒီကောင်က hot item ဖြစ်သွားတာပေါ့နော် so EOS ကဝယ်မယ်ဆိုရင်ဝယ်လို့ရပါတယ် safe ဖြစ်ပါတယ်တော်တော်လေးကောင်းတဲ့ဖက်နှက်ပါ versatile ဖြစ်ပါတယ်ဒါပေမဲ့ဒီကောင် Hyrox တော့မသုံးနဲ့အခုနောက်ပိုင်းက Hyrox တွေပါဒီမှာဆိုရ Hyrox ကအရင်လို့ကျွန်တော်ကိုယ်လည်း Hyrox စုပ်နေတာလို့ရှိရပေါ့ဆို Hyrox training ကတော့ဒီကောင်ရမှာမဟုတ်ပြီးတဲ့ဥစ္စာတစ်ခုပဲရမယ်ပြီးမယ် gym နဲ့ဆော့ခြင်းနဲ့ gym တော့စီးလို့ရရတယ်ဒါပေမဲ့ Hyrox အထီတော့မရပါဘူးသူ့ရဲ့ဒီ sole ရဲ့ grip တွေကြောင့် traction ကြောင့် Hyrox ကတော့ဘယ်လိုမှမရဘူး push လုပ်တဲ့အခါကျရင်အဲ့ဒီမှာချောနေလိမ့်မယ်တော့ so အရင် versatile ဖြစ်တဲ့ဖက်နှက်ပါ$209တန်တယ်ပဲပြောရပါမယ်တန်ပါတယ် so ဒါကတော့ EVO SL full review ပါခင်ဗျအားလုံးကျေးဇူးတင်ပါတယ်